ပဲဂိုးမြို့အဝင်အင်းတကောဝင်ဘော်ဒါစစ်ဆေးရေးဂိတ်ထိပ်ပိုင်းတာဝန်ရှိသူတွေပြန်သွားပြီးတဲ့နောက်ပိုင်းဂိတ်ကိုဖျက်တဲ့ကားတွေကိုနားလည်မှုနဲ့တွာလာခင်ပေးတဲ့ပြဿနာတချို့ရှိတယ်လို့မြို့ကန်တွေကပြောနေကြပါတယ်ဒီသတင်းကိုအောင်စိုးမို့ကပေးပို့ထားပါတယ်ရှင်ရန်ကုန်တိုင်းမှာယောဂကူးစက်မှုမြင့်တက်လာတဲ့အချိန်ကစပြီးပဲခူးမြို့အဝင်ဝင်းဘော်ဒါဂိတ်မှာစစ်ဆေးဂိတ်ပြုလုပ်ထားပြီးကုန်စည်စစ်ဆေးမှုမြန်ဆန်စေဖို့အတွက်ကျန်းမာရေးထောက်ခံချက်ပါတဲ့ကားတွေကိုဝင်ထွက်ခွင့်ပြုထားပါတယ်အဲ့ဒီဂိတ်ကိုအော်တိုဘားလာစားပိုင်းကလေးကဖွင့်လှစ်ထားပြီးဒီဂိတ်ကနေတနေ့ကားအစီးရေ4000လောက်ဖြတ်တန်းနေတယ်လို့ဆိုပါတယ်အဲ့ဒီဂိတ်ကိုထွေအုပ်ရဲကျမ်းမာရေးပြည်တွင်းအခွင့်မိသက်စတဲ့ဌာနဆိုင်ရာအကြီးအကဲတွေကနေဥဆောင်ဆစ်ဆေးနေပြီးအဲ့ဒီဌာနဆိုင်ရာတွေကအချိန်ပြည့်မနေနိုင်တဲ့အတွက်ဌာနဆိုင်ရာအကြီးအကဲတွေပြန်သွားပြီးနောက်ပိုင်းမှာဂိတ်မှာကြံခဲ့တဲ့သူတွေကနေကားတွေကိုနားလည်မှုတွေနဲ့လွှတ်ပေးနေကြတယ်လို့အင်းတော်မြို့ခံတွေကဆိုပါတယ်အဲ့ဒီအချိန်မှာလူကြီးတွေကလည်းမရှိဘူးမရှိရတဲ့အတွက်သူတို့ကနေပြီးတော့လက်ဖက်ရည်ပုံတော့ပေါ့ဘာဖြစ်လဲဆိုတော့ဌာနဆိုင်ရာတွေကရောက်လာရင်လည်းမနဲ့ကိုအစောဆုံးလာရင်9နာရီလောက်မှလာမယ်7နာရီလောက်မှလာမယ်အဲ့တော့ည4နာရီမနဲ့4နာရီမထိုးခင်ကတော့ကားကတော့ဝင်တာတောက်လျှောက်ပဲဌာနဆိုင်ရာတွေပြန်သွားပြီးနောက်ပိုင်းကြံခဲ့တဲ့သူတွေကနေအခုလိုနားလည်မှုတွေနဲ့လွတ်ပေးနေတယ်ဆိုတဲ့သတင်းတွေကို KI အုပ်ချုပ်ရေးမှူးကလည်းသတင်းပေးပို့ထားတယ်လို့မြို့မိမြို့ဖတ်တူကပြောပါတယ်ဌာနဆိုင်ရာတာဝန်ပေးထားတဲ့လူတွေကမနဲ့4နာရီမနဲ့ပိုင်းဆို7နာရီလောက်မှရောက်တာပေါ့ညနေကြတော့လေသူတို့ကဟိုဘကိုးပြန်လာတော့6နာရီ9နာရီတိုင်းသွားတယ်တိုင်းသွားတဲ့အချိန်မှာအဲကြောင်းလေးမှာလွတ်နေတဲ့အချိန်မှာအဲ့လိုဤသားတို့ဘာတို့ကလည်းအဲ့လိုပြေးပြေးပြတ်လို့ရတယ်ဗာညာတော့ကြားတယ်ပေါ့ကိုရီးယားလက်တွေ့တော့ဟိုမသိသေးဘူးပေါ့ဒီခရမ်းကျောင်းမှာတင်ပြတော့သူအနေနဲ့လည်းဒီဟာကိုဒီကပြည်ရောက်အရင်ကဆောင်ရွက်မှလို့ကြားတယ်သူကိုယ်တိုင်လည်းဆင်းတော့ဆောင်ရမ်းမယ်အဲ့လိုကြားတယ်ပေါ့နော်အဲ့ဒီဂိတ်မှာတာဝန်ချနေတဲ့ဦးစီးအရာရှိတူကတော့သူတို့အနေနဲ့ည10နာရီလောက်အထိတော့ဂိတ်မှာတာဝန်ထမ်းဆောင်ခဲ့ကအဲ့ဒီနောက်ပိုင်းတော့သူတို့လည်းပြန်ခဲ့ကြတယ်လို့ဆိုပါတယ်အခုလိုဒနေ့နေထွက်လာရင်တော့အထက်ကိုတင်ပြသွားမယ်လို့အဲ့ဒီဂိတ်မှာတာဝန်ချနေတဲ့ပြည်တွင်းအခွင့်အရေးဦးစီးဌာနကဦးစီးအရာရှိတူကပြောပါတယ်ဒနေ့နေကြရင်တော့ကျွန်တော်တို့အထက်ဆင့်တွေကိုကျွန်တော်တို့အတိဖတ်ပြီးတော့ပေးသွားပါမှာကျွန်တော်တို့အထက်ဆင့်တွေကိုဒီကြရင်တော့ကျွန်တော်တို့အဲ့ဒီအရာတွေကိုတော့ကျွန်တော်တို့ဟိုဟာကျွန်တော်တို့ကတော့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီနေရာတွေကိုအဲ့လောက်ထိကျွန်တော်တို့လည်းမဆန်းဆောင်တော့ကျွန်တော်တို့လည်းမသိပါဘူးမသိတော့ကျွန်တော်တို့ဒါပေမဲ့ကြားမဲ့ဆိုရင်လည်းကျွန်တော်အထက်ပြည်တန်တယ်ပြီးတော့ပြပြသွားမှာဒီလိုဂျာကာလာကိုစောင့်ဆိုင်ပြီးဖြတ်တဲ့ကားတွေလည်းရှိနိုင်ပါတယ်လက်တလုံးမှာဘကူးမျိုးကည12နာရီကနေမနက်4နာရီအတွင်းညမထွက်ရကာဖျူးထုတ်ထားတာလည်းရှိတော့အဲ့ဒီကာဖျူးကာလာအထိတော့ဂိတ်မှာတာဝန်ကျတဲ့သူတွေအနေနဲ့တာဝန်ထမ်းဆောင်သင့်တယ်လို့လွှတ်တော်ကိုယ်စားလှယ်တအူးကအကြံပြုပြောဆိုပါတယ်အခုကလာမတိုင်းမှာတော့ဒီလိုတော်ဝင်မှုကြီးတယ်။ဟောဒီနေရာမှာအဲလိုထွက်သွားတဲ့ခါကျတော့တို့ဒီဟာဘယ်လိုဘယ်လိုပါတော်ဝင်ရှိကြတယ်ဆိုတော့ကျတော့အားကျတာ။ဟုတ်လား။ဟုတ်ကဲ့။အဲရှိနေတာပဲလို့။ဟောရှိနေတာပေါ့အဲ့ဒါအကျိုးကတော့ဟောအဲဒီဂျာကာလာကိုတို့ကဟိုဒီပေါ်ဆောက်ဆိုင်ပြီးတော့ဖြတ်သွားနေတာလေရှိနေတယ်လို့။အဲ့တော့တချို့ရန်ကုန်ကပြန်လာပြီးဗကုမျိုးတဲကိုဤအမျိုးမျိုးနဲ့ဝင်ထွက်နေကြတာတွေလည်းရှိပါတယ်တချို့ကလည်းအဲ့ဒီဂိန်းသားကိုဆန်ကယ်ကယ်ရီနဲ့လာပြီးဂိန်းသားရောက်မှကုန်းချောင်းဆင်းလျှောက်ကတစ်ဖက်ကိုရောက်မှအဆင်ပြေတယ်လို့သွားလာနေကြတာတွေရှိနေတယ်လို့အခုနောက်ပိုင်းကားတွေကိုကျမ်းမာရေးလက်မှတ်တွေစစ်တဲ့အခါမှာလည်းပြီးတယ်လေစစ်နေကြတယ်ဆိုပြီးဗကုမျိုးခံတူကပြောပါတယ်ကျွန်တော်အောင်စိုးမို့ပါ